မင်္ဂလာပါခင်ဗျာ KKT Electronic Channel နေပြီးတော့မိတ်ဆွေများအားလုံးကိုပြန်လည်ကြိုဆိုပါရစေဒီနေ့တော့ကျွန်တော်တို့ 1A wifi UPS ပေါ့နော်တစ်လုံးကျွန်တော်တို့အတူတူကလိုက်ပြီးတော့ဆင်ပါမယ်အဲ့တော့တီးပြီးသားလည်းအများကြီးရှိပါလိမ့်မယ်ဒါပေမဲ့ဒီဗီဒီယိုတော့ဒါလုံးဝကိုမတည်သေးတဲ့သူတွေအတွက်ပေါ့နော်ကျွန်တော်ရည်ရွယ်ပြီးတော့ဒါတင်ဆက်ပေးတာပေါ့နော်အဲ့တော့ဒီကတ်လေးကိုအသုံးပြုသွားမယ်ပေါ့နော်ဒါ 1A wifi UPS ကတ်လေးပဲဖြစ်ပါတယ်အဲသူကတော့ old version ပေါ့နော်သူက version ကတော့ဒါမျိုးရှိတယ်ပေါ့နော်အဲဒီကောင်ကတော့ old version ပေါ့အဲ့တော့သူ့ကိုကျွန်တော်တို့ဒီမစင်ခင်ပေါ့နော်ဒီကတ်လေးအကြောင်းကိုကျွန်တော်နည်းနည်းလေးပြောပြချင်တယ်ပေါ့နော်အဲ့တော့ဒီကတ်မှာကြတော့ဒီဘက်ပိုင်းကိုကျွန်တော်တို့ကြည့်တဲ့အခါမှာဒီမှာ in plus in minus ဆိုပြီးတော့ရှိတယ်ဒါကတော့ဗာလဲဆိုရင်ဒီ adapter အဝင်ပေါ့နော် adapter အဝင် plus နဲ့ minus ပေါ့နော်ကျွန်တော်တို့ဒီချိတ်ဆက်အသုံးပြုမဲ့ wifi router မှာဗာလဲဆိုရင် adapter ပါလာပါလိမ့်မယ်အဲ့ဒီ adapter နေပြီးတော့မှအဝင်အပေါင်းအနှုတ်ပေါ့နော်နောက်ပြီးတော့ဒီက3ခုကကြတော့ဒါ R ရယ် plus ရယ် G ရယ်ဆိုပြီးတော့ရေးထားတယ်ဒါကဗာလဲဆိုရင် R ကတော့ဒါ red ပေါ့နော်အနီပေါ့အဲဒီ color ကကြတော့အပေါင်းဒီဘက်က G minus ပေါ့နော် green အဲ့တော့ဒီ color ကကောင်က plus ပြီးတော့ဒီအပေါ်နဲ့အောက်ကတော့ဒါ minus တွေပေါ့နော်အဲ့တော့ solid တဲ့ဘက်ကဒီကောင်ကဗာလဲဆိုရင်ဒါ LED တက်ဖို့ပေါ့နော်ဒီ LED ဒီကကြတော့ဒီ bi color LED ကိုအသုံးပြုကြတယ်ပေါ့နော်အဲ့တော့ bi color LED မရဘူးဆိုရင်လည်းဒါLED ဒီအနီနဲ့အစိမ်းပေါ့နော်ရှိရင်ဒီအပေါင်းကိုပူးပြီးတော့မှဒီတပင်မှာခလဲမှာတွားပြီးတော့ချိတ်ကျန်တဲ့အနုတ်တစ်ခုကိုဒါတစ်ခုစီအပေါ်နဲ့အောက်နဲ့မှာချိတ်ဆက်လိုက်ရင်လည်းရတယ်ပေါ့နော် bi color LED မရှိရင်အဲ့တော့ bi color LED ရှိရင်တော့ဒါတစ်လုံးနဲ့ဆင်ပြေသွားမယ်ပေါ့နော်အဲ့တော့ bi color LED ရဲ့ဒီအနီငုတ်ကိုဒီအပေါ်မှာတက်မယ်ပြီးတော့ခလဲရအပေါင်းပြီးတော့အောက်ဆုံးကကြတော့အစိမ်းငုတ်ပေါ့နော်အဲ့ဒီလိုတက်ဆင်ပေးရမယ်နေရာပေါ့နော်အဲ့တော့နောက်ဒီဘက်ကိုကျွန်တော်တို့ကြည့်မယ်ဒီဘက်မှာကျတော့ဒါအောက်အထွက်ပေါ့နော်ဒီ router C ကိုသွားမယ်အထွက်အပေါင်းနဲ့အထွက်အနှုတ်နဲ့ဆိုပြီးတော့ရှိပါမယ်ဒါတော့ဘယ်ကိုသွားမလဲဆိုရင် router C ကိုသွားမယ်ဟာပေါ့နော်wifi C ကိုသွားမယ်ဟာပေါ့အဲ့တော့ဒီအောက်မှာကျတော့ဒီမှာ B- သွားကြတော့ battery ကိုသွားမယ် B- ရှိမယ် B+ ကဒီမှာလေးပါပေါ့နော်ဒါ B+ ရှိမယ် B- ရှိမယ်ဒါတော့ဒီ battery ရဲ့ plus နဲ့ minus နဲ့တိုက်ရိုက်ချိတ်ဆက်ပြီးတော့အသုံးပြုရမယ်ဟာပေါ့နော်အဲ့တော့ဒီမှာပါလေးတွေရှိသေးလဲဆိုရင်ဒီမှာတော့ဒါကျွန်တော်ကဒါခဲတစ်ခါတည်းပူးထားလို့ပေါ့နော်အဲ့တော့သူကအလုံးဝအသစ်ဆိုရင်တော့ဒါခဲမပူးရသေးတဲ့ဟာပေါ့နော်အသစ်ဆိုရင်တော့သူကဒီမှာခဲမပူးရသေးဘူးဂျမ်ပါလေးတွေရှိတယ်ဒီ JP1 ကကြတော့သူကဘာကိုပြောရလဲဆိုရင်သူကကြတော့ဒီသူ့ကိုခဲမပူးထားဘူးဆိုရင်အထွက်ဖို့ကကျွန်တော်တို့နိုင်ဖို့ပဲရှိမယ်ပေါ့နော်အဲ့တော့သူ့ကိုဒီလိုလေးခဲပူးပေးလိုက်မှသာလဲအထွက်က12ဖို့ထွက်မယ်နောက်ဒီအောက်ကကောင်ဒီအောက်ကဒီဂျမ်ပါလေးပေါ့နော်ဒီဂျမ်ပါ2ဒီမှာသူက JP2 ဆိုပြီးတော့ရေးထားတယ်ဂျမ်ပါ2ပေါ့နော်ဒါလေးကကြတော့သူကဘာကိုစားပြုတ်လဲဆိုရင်သူ့ကိုခဲမပူးထားဘူးဆိုရင်ကျွန်တော်တို့ကအများဆုံးဒီ battery ကိုကျွန်တော်တို့ကဒီ9000ပေါ့နော်9000 mAh ကနေ8000 mAh လောက်ထိပဲကျွန်တော်တို့က charging လုပ်ပေးနိုင်ပြီးတော့မှသူ့ကိုခဲပူးထားပေးလိုက်တယ်ဆိုရင်တော့သူပြောထားတာတော့သူ့ရဲ့ specification မှာသူပြောထားတာတော့ 15AH ထိရတယ်လို့ပြောတယ် 15AH ဆိုတဲ့အတွက် 15000 mAh ထိချိတ်ဆက်အသုံးပြုနိုင်မယ်အားသွင်းပေးနိုင်မယ်လို့ဆိုလိုတာပေါ့နော်ဒီနှစ်ခုကိုကျွန်တော်တို့ခဲပူးထားမယ်ဆိုရင်အဲ့တော့ကိုကအားမြင်မြန်ပြည့်ချင်တယ်ဘက်ထရီကိုသွင်းထားတဲ့ကိုချိတ်ထားတဲ့ဘက်ထရီကအားမြင်မြန်ပြည့်ချင်တယ်ဆိုရင်တော့သူ့နှစ်ခုကိုခဲပူးပေးလိုက်မယ်ပေါ့နော်အဲ့ဒါကိုဆိုလိုတယ်အဲ့တော့ဒီမှာကျွန်တော်တို့ကြည့်တဲ့အခါမှာသူ inverter နှစ်ခုပါတယ်ပေါ့နော်သူကကြတော့ဒီဟာမျိုး wifi UPS ကတ်ကကြတော့သူကbuck your boost ရောဘိုးအားကိုနှိမ်ပေးတယ်မြင့်ပေးတယ်နှစ်ခုစလုံးကိုလှုပ်ပေးတယ်ပေါ့နော်တပြိုင်နက်တည်းအဲ့တော့ဥပမာဗျာဒီမီးလာနေတဲ့အချိန်မှာဆိုရင်ဒီ adapter နေဝင်လာတဲ့12 volt ကိုเนาะ12 volt ကိုသူကဒီ wifi C ကိုတောက်လျှောက်ပို့ပေးမှာ direct ပို့ပေးတယ်ပြီးတော့ဗာလဲဆိုရင် battery ကိုလည်းအားသွင်းပေးသေးတယ်เนาะ battery ကိုလည်းအားသွင်းပေးမယ်နောက် wifi C ကိုလည်း direct 12 volt ထုတ်ပေးမယ်အဲ့တော့အဲ့ဒီအချိန်မှာကျတော့သူကဘာလုပ်တယ်လဲဆိုရင်ဒီဘက်ကကောင်ဒီ inverter အသေးရကြတော့ဒါဗာလဲဆိုရင် buck ပေါ့နော်သူကကြတော့ဘိုးအားကို short ပေးတာဖြစ်တယ်အဲ့တော့သူကကျွန်တော်တို့ကမီးလာနေတဲ့အချိန်မှာသူ့ကိုကျွန်တော်တို့ကဒီ12 volt adapter နဲ့ချိတ်လိုက်တဲ့အချိန်မှာသူကကြတော့ဘာလုပ်လဲဆိုရင်ဒီကောင်ကဘိုးအားကို 4.2 volt short ချပြီးတော့မှ battery ကိုအားသွင်းပေးတယ်ပေါ့နော်အားသွင်းပေးတယ်နောက်ပြီးတော့ဒီ adapter နေလာတဲ့12 volt ကိုသူကဓာတ်ရိုက် wifi C ကိုလည်းဒါချိတ်ဆက်ပေးသေးတယ်ပေါ့နော်ဒါမီးလာရင်ဒီ inverter ကဒီဘိုးအားကို short ချပြီးတော့ 4.2 volt နဲ့တော့ပါလဲဆိုရင် battery ကိုအားသွင်းပေးတယ်ပေါ့အဲ့တော့ဒီဘက်ကကောင်ဒီ inverter ကြီးကကြတော့သူကဘာလဲဆိုရင်သူကကြတော့
ဥမာမီးပြတ်သွားတယ်ပေါ့နော်မီးပြတ်သွားပြီဟဲ့ဆိုရင်ဒီဘက်ထရီကနေပေါ့နော်ဒီချိတ်ဆက်ထားတဲ့ဘက်ထရီဒီ3.7 4.2ပေါ့နော်4.2 volt ကနေပြီးတော့သူကဘာလဲဆိုရင်12 volt ကို boost လုပ်ပေးတယ်ပေါ့နော်မြင့်ပေးလိုက်တယ်ဘိုအားကိုမြင့်ပေးပြီးတော့မှ wifi router C ကို12 volt ပြန်ပြီးတော့ထုတ်ပေးတာပေါ့နော်အဲ့ဒါကိုဆိုလိုတာပေါ့နော်အဲ့ဒီကောင်ကိုသူကဒီကောင်ကလုံးလုပ်ပေးတယ်အဲ့တော့သူတို့ကလုံးလုပ်တဲ့ချိန်ကတအားမြန်တဲ့အတွက်ကြောင့်မို့လို့ဒီ wifi မှာ restart မဖြစ်ဘူးပေါ့နော်ချက်ချင်းဒါမီးလာလဲမီးပြက်လဲသူကချက်ချင်းဒီ wifi ကကြမသွားဘဲနဲ့ချိတ်ဆက်နေနိုင်တာဖြစ်တယ်ပေါ့နော်အဲ့တော့ဒါမျိုးဒီ UPS ကတ်တွေကကြတော့သူ့မှာ buck ရော boost ရောနှစ်ခုစလုံးဒါပါဝင်ပြီးတော့ပေါင်းစပ်ထားတာဖြစ်ပါတယ်ပေါ့နော်အဲ့ဒါတော့ဒါဒီကတ်ရဲ့ specification လေးကိုဒါကျွန်တော်ဒါဒီဝါသနာရှင်တွေအတွက်ပေါ့နော်ဒီမသိသေးတဲ့နားမလည်သေးတဲ့လူတွေအတွက်ဒါကျွန်တော်အသေးစိတ်ရှင်းပြနေတာပေါ့နော်အဲ့တော့ချိတ်ဆက်ရမယ့်တွေကအားလုံးလည်းတည်သွားပြီနောက်ဒီကောင်ရဲ့အလုပ်လုပ်ပုံပေါ့နော်ဒီထဲမှာပါတဲ့ဟာတွေအလုပ်လုပ်ပုံလည်းဒါကိုကနည်းနည်းပါးပါးတည်သွားပြီဆိုတော့ကျွန်တော်တို့လိုက်ပြီးတော့ဆင်မယ်နော်အဲ့တော့အဓိကကတော့ဒါဒီ jumper 1နဲ့2နဲ့ကိုဒါခဲပူးပေးဖို့မမေ့ပါနဲ့ jumper 1ကိုခဲမပူးပေးဘူးဆိုရင်ကျွန်တော်တို့ဒီအထွက်မှာနိုင်ဖို့ပဲထွက်နေမယ်ပေါ့နော်အဲ့တော့သူ့ကိုခဲပူးပေးလိုက်မယ်ပြီးတော့ဒီဘက်က jumper 2ကိုလည်းပဲဒါ battery mAh များများနဲ့လည်းတွဲလို့ရအောင်ကျွန်တော်တို့ကဘာလဲဆိုရင်ခဲပူးပေးလိုက်မယ်အဲ့တော့ဒီမှာလိုအပ်တဲ့ပစ္စည်းတွေကဒီ wifi UPS ကလိုမယ်နောက်ပြီးတော့ battery ဘယ်လောက် percent ကျန်သေးတယ်လဲဆိုတော့တီးဖို့ရအတွက်ဒီ battery level indicator ပါမယ်နောက်ပြီးတော့ကျွန်တော်တို့ကဒီမှာadapter တွေအဝင်အတွက်ပေါ့နော် adapter နေဒီwifi UPS ကိုအဝင်အတွက်ဒီမှာ DC အမပေါ့နော် DC အမချက်ကောင်းလေးတစ်ခုလိုမယ်နောက်ပြီးတော့ဒီမှာbi color LED ပေါ့နော် bi color LED လိုမယ်နောက်ပြီးတော့ switch ခလုတ်လေးပေါ့နော်ဒီ battery ကိုဘယ်လောက်အားရှိသေးလဲဆိုတာကြည့်ဖို့ရအတွက်ဒီ switch ကိုအဖွင့်ပိတ်လုပ်ပြီးတော့ကျွန်တော်တို့ကြည့်သွားမယ်ပေါ့နော်ဒါလေးတွေလိုအပ်ပါမယ်ပေါ့နော်အဲ့တော့မစင်ခင်မှာကျွန်တော်တို့အလုံးဝ ready ဖြစ်သွားဒီကောင်ကိုကျွန်တော်တို့နည်းနည်းပွားကြည့်မယ်သူ့ကိုကျွန်တော်တို့ကြည့်တဲ့အခါမှာဒီ battery level indicator တွေကသူ့ရဲ့နောက်မှာတော့ပါလဲဆိုရင်ဒီမှာ CD တွဲဖို့ရအတွက်ပါတယ်ပေါ့နော်သူ့ရဲ့ original အသစ်ဆိုရင်တော့ဒီ default ပါလာတဲ့ဟာကတော့ဒီမှာသူက S1 မှာခဲပူးပေးထားတယ် S1 မှာခဲပူးထားတယ်ဆိုရင်သူကကြတော့ဒါ 1S battery တွေအတွက်ပဲအသုံးပြုလို့ရတယ်လို့ဆိုလိုတာဖြစ်ပါတယ်အဲ့တော့ကိုက 2S 3S 4S ကိုစင်တဲ့ battery alike သူ့ကိုခဲသွားပြီးတော့ပူးပေးရတယ်ပေါ့နော်ခဲပူးတယ်ဆိုတဲ့နေရာမှာလည်းပဲကိုကဥပမာပြ 3S အတွက်ဆိုရင်ဒီ 3S နေရာလေးကိုပဲခဲပူးရမှာဖြစ်တယ်တခြားနေရာခဲပူးထားတဲ့ဟာကိုဖြုတ်ရမယ်ပေါ့နော်တချို့က3S သုံးထားရင် 3S ထိခဲပူးပေးရမယ်လို့ပြောလိုက်ရင်တော့ 1S ရော 2S ရော 3S ရောအကုန်လုံးကိုပူးထားတာအဲ့ဒါလိုမဟုတ်ပါဘူးเนาะအဲ့လိုမဟုတ်ပါဘူးတနေရာတွေကိုပဲပူးပေးရမယ်ပေါ့အဲ့တော့ကျွန်တော်တို့ကဒီ Wi-Fi UPS အတွက်ကတော့ဒါဒီ 1S ကိုပဲအသုံးပြုမှာဖြစ်တဲ့အတွက်ဒီမှာ 1S နေရာလေးကိုပဲဒီလိုလေးခဲပူးပေးရမယ်နောက်ပြီးတော့ battery ရဲ့အပေါင်းအနှုတ်နဲ့ဒီမှာ direct ချိတ်ဆက်မယ်ပေါ့နော်ဒီနှစ်ခုကတော်တော်လေးကိုနီးတယ်ပေါ့နော်တော်တော်လေးကိုနီးတဲ့အတွက်ကြောင့်တို့ဒီ battery နဲ့ချိတ်ဆက်တဲ့အခါမှာခဲဆော်တဲ့အခါမှာတော့ဒါတော်တော်လေးသတိထားပေးဖို့လိုပါလိမ့်မယ်နောက်ပြီးတော့ဒီကောင်bi color LED ကကျတော့သူကငုတ်3ခုပါတယ်ခြေတော့3ခုပေါ့နော်ခလဲကဒီအရှည်သုံးကတော့ဒါအပေါင်းဖြစ်ပြီးတော့မှဒီအတိုသုံးပေါ့နော်ဒီငုတ်3ခုကိုကျွန်တော်တို့ရှင်းကြည့်လိုက်ရင်ဒါမျိုးအစ်စ်မှာပေါ့နော်အစ်စ်မှာငုတ်3ခုဒီလိုရှင်းကြည့်လိုက်ရင်အရှည်သုံးကအပေါင်းပြီးတော့ဒီအတိုဆုံးကပေါ့နော်ဒီဘက်ကအတိုဆုံးကကြတော့ဒါအစိမ့်ငုတ်ပေါ့နော်ပြီးတော့နည်းနည်းတိုတဲ့ဟာပေါ့အလယ်လက်ပေါ့နော်မတိုမရှည်လေးအပေါင်းထက်လည်းနည်းနည်းတိုတဲ့ဟာဒီကောင်းကြတော့အနီပေါ့နော်အဲ့လိုအဲ့ခါကျတော့ကျွန်တော်တို့ကဒီကောင်းကိုချိတ်မဲ့ဆိုရင်ဒီမှာဒီကောင်းမှာဒီမှာလာပြီးတော့ချိတ်ဆက်ရမှာဖြစ်တဲ့အတွက်ကြောင့်ဒီခလဲဟာအပေါင်းပေါ့နော်အပေါင်းဆိုတော့ဒါနည်းနည်းတိုတဲ့ကောင်ကအနီဆိုတဲ့အတွက်ဒီမှာ R နေရာမှာချိတ်မယ်ပြီးတော့အတော်ဆုံးကအစိမ့်ဖြစ်တဲ့အတွက်ကြောင့် G နေရာမှာချိတ်မယ်ပေါ့နော် grand အဲ့ဒီလိုပုံစံလေးဒါကျွန်တော်တို့ထိုးပြီးတော့ဆင်ရမှာဖြစ်ပါတယ်ပေါ့နော်ဟုတ်ပါပြီအဲ့တော့ကျွန်တော်တို့လိုက်ပြီးတော့ဆင်ကြည့်အောင်ပထမဆုံးကျွန်တော်ဒီ level indicator ရဲ့အပေါင်းနဲ့အနှုတ်ကိုပေါ့နော်အနှုတ်ကိုဒီ router ရဲ့ B+ B- မှာတွားပြီးတော့ချိတ်ဆက်လိုက်ပါမယ်ပေါ့နော်အရင်ဆုံးဒီကောင်ကိုကျွန်တော်ရင်ချိန်မယ်ပုံစံကဒီလိုပုံစံမျိုးလေးလာမှာမို့လို့ပေါ့နော်ဒီလိုပုံစံမျိုးလေးဖြစ်သွားမယ်ဒီလိုပုံစံလေးဖြစ်သွားမယ်ပေါ့နော်ဒီမှာ red green အပေါင်းကိုလည်းပဲဒါလုံးဝအန်ချက်ဖြစ်သွားအောင်ပေါ့နော်ဒီလိုပုံစံလေးဖြစ်သွားမှာဖြစ်တဲ့အတွက်အဲ့တော့ဒီကောင်ရဲ့ level indicator ရဲ့ဒါဒီဘက်ကကောင်ကဒါအပေါင်းကတော့ဒါခလုတ်ထဲကိုရင်ဝင်မယ်ပေါ့နော်ဒီအနုတ်ဒါကို battery ဒီမှာရှိတဲ့ battery ရဲ့ B+ B- နဲ့တွားပြီးတော့ခဲပူးလိုက်မယ်ပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာ bi color LED ကိုလည်းဒါဆက်လုပ်ပြီးသွားပြီအဲ့တော့ဒီကောင်
ဒီကောင်ကျတော့အဝင်ပေါ့နော်အဝင်ဆိုတော့ကျွန်တော်ဒီမှာလာဆက်မယ် in plus နဲ့ in minus နေရာမှာဒီကောင်ကိုလာပြီးတော့ပူးမယ်ပေါ့နော်အဲ့တော့ဒီကောင်ကဒီငုတ်ကအရှည်ဆိုတော့ဒီကောင်ကအနုတ်ပေါ့နော်ငုတ်အတူဒီကောင်ကအပေါင်းဟုတ်ပြီအဲ့တော့ဒီမှာလာပြီးတော့ in plus in minus နေရာမှာတွားပြီးတော့ချိတ်ဆက်မယ်ပေါ့နော်ခဲပူမယ်အဲ့တော့ဒီမှာခဲပူလို့ပြီးသွားပြီပေါ့နော်ဒီကောင်က minus ကဒီမှာအဝင်ပေါ့နော်အဝင် adapter နေဝင်လာမဲ့အဝင်ဒီမှာ minus ဒီဘက်က plus ပေါ့နော်ဒီမှာ plus in plus ပေါ့အဲ့လိုချိတ်ဆက်ပြီးသွားပြီဆိုရင်ကျွန်တော်တို့ out အတွက်ချိတ်မယ်ပေါ့နော် out အတွက်ကတော့ဒီမှာအထွက်ပေါ့ router စီကိုတွားမဲ့အထွက်က plus minus ကျွန်တော်တို့ချိတ်ဆက်ပေးလိုက်ရုံပဲပေါ့နော်အဲ့လိုချိတ်ဆက်ပြီးဆိုရင်ကျွန်တော်တို့ဒါ battery ကိုချိတ်ဆက်လိုက်တာနဲ့ပြီးသွားပြီပေါ့နော်အဲ့တော့ဒီမှာဒီလိုပုံစံလေးရသွားမယ်ပေါ့နော်ဒီကြိုးလေးကတော့ဒါ wifi router စီကိုတွားမဲ့ကြိုးသူ့ကိုကြတော့ဒီ out plus out minus မှာချိတ်ဆက်တယ်ပြီးတော့ဒီ battery minus နဲ့ plus ကြိုးဒီလိုလေးကြိုးစလွတ်ထုတ်ပေးထားတယ်ပေါ့နော်ဒါကြတော့ဒီ battery ကိုတွားမဲ့ဟာပေါ့ဒီကောင်ကကြတော့ BMS မသုံးလေပြတ်တာတော့မရှိပါဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာတော့ BMS မသုံးတော့ဘူးပေါ့နော်ဒီ battery မှာ BMS မတက်ထားတော့ဘူး direct ပဲချိတ်ဆက်အသုံးပြုတော့မယ်ပေါ့နော်အဲ့တော့သူ့ကိုကျွန်တော်တို့ battery နဲ့ချိတ်မယ်ချိတ်ပြီးတော့ကျွန်တော်တို့စမ်းတက်ကြည့်မယ်ပေါ့နော်အဲ့ battery ကတော့ကျွန်တော်ဒီမှာဒါလေးကိုအသုံးပြုသွားမယ်ဒီလေးလုံး parallel တွဲထားတာပေါ့နော် battery လေးလုံးကို parallel တွဲထားတယ်1900 mAh battery လေးလုံးကို parallel တွဲဆက်ထားတာဖြစ်ပါတယ်အဲ့တော့သူ့ကိုကျွန်တော်ချိတ်လိုက်မယ်အဲ့လိုချိတ်ဆက်ပြီးသွားပြီပေါ့နော်ဒါ battery နဲ့ချိတ်ဆက်လို့ပြီးသွားပြီအဲ့တော့သူ့ကိုကျွန်တော် project box ထဲမှာထည့်ကြည့်ပါမယ်အဲ့တော့ဒီလိုပုံစံလေးရလာမယ်ပေါ့နော်အဲ့တော့ donate ကြည့်အောင် okay battery ကတော့ဒါအပြည့်ဒီပါရှိသေးတယ်ပေါ့နော်ဟုတ်ပြီအဲ့တော့အထွက်မှာပိုအထွက်တလားကိုတစ်ချက်ကျွန်တော်တို့တိုင်းကြည့်မယ်ဟုတ်ကဲ့အထွက်ကတော့ထွက်ပါတယ်ပေါ့နော် 12.4 ဟုတ်ပြီထွက်ရပြီပြီးတော့သူ့ကိုကျွန်တော်တို့ adapter နဲ့တစ်ချက်လောက်ချိတ်ဆက်ကြည့်မယ်ဒါပါနော် adapter ဟုတ်ကဲ့ပါအဲ့တော့ adapter နဲ့ချိတ်ကြည့်မယ် adapter ဝင်ထိုးကြည့်မယ်adapter ဝင်ထိုးလိုက်ရင်ဒီမှာမီးလေး indicator မီးလေးကအနီလေးလာပြီးတော့ပြတယ်အဲ့လိုအနီလေးပြတာဒါ battery ကို charging လုပ်ပေးနေတယ်ဆိုတဲ့ date ပဲပေါ့နော်ဟုတ်ပြီအဲ့ဒါလေးဖြုတ်လိုက်ရင်တော့ဒါမီးပြတ်သွားတယ်ပေါ့ဟိုပါမီးလိုမီးပြတ်သွားတယ်ဟဲ့ဆိုရင်လည်းဒါ battery ကနေဆက်ပြီးတော့ wifi ကို run ပေးနေပြီပေါ့နော်အဲ့တော့ပြီးသွားပြီပေါ့နော်အဲ့တော့အပေါ်က cover အုပ်ပြီးတော့မှကျွန်တော်တို့ဒီ router နဲ့တစ်ချက်လောက်စမ်းကြည့်မယ်ပေါ့နော်โอเคပါအော်ဒီမှာဒီလိုပုံစံလေးရလာမယ်ပေါ့နော်battery ကတော့ဒါပြည့်ရှိသေးတယ်ဟုတ်ပြီအဲ့တော့သူ့ကိုကျွန်တော်တို့က router နဲ့ချိတ်ဆက်ကြည့်မယ်ပေါ့နော်ဒါဒီကနေ UPS ကနေထွက်လာတဲ့ကြိုးအဲ့မှာလာပါတယ်ပေါ့နော်ရတယ်ဒါတော့ဒါ adapter ကိုဖြုတ်ထားတဲ့ခြေနေပေါ့နော်မီးပြတ်တယ်ဆိုတဲ့တိတ်ပဲပေါ့ဟုတ်ပြီအဲ့တော့တူဒီမှာတော့စမ်းပြီးတော့ထိုးကြည့်မယ်ထိုးလိုက်တာနဲ့ဒီဘက်က bi color LED လေးကဒီမှာအနီရောင်လေးလာလင်းနေ battery ကို charging လုပ်ပေးနေတယ်ပေါ့နော်တဲ့ wifi မှာလည်းဒါလင်းနေတယ်ဟုတ်ပြီအဲ့တော့ဒါဆိုရင် 1A wifi UPS စင်တာပြီးသွားပြီပေါ့နော်ဒီလိုပုံစံလေးပါပဲအဲ့တော့သူမီးပြတ်တဲ့ချိန်မှာရောဖြတ်လိုက်မယ်နော်ဒီကောင်ဖြတ်လိုက်မယ်ဖြတ်လိုက်ရင်လည်းဒီမှာ wifi ကတော့ကြာမသွားဘူးပေါ့နော်ဒီမှာကြာမသွားပါဘူးရပါတယ်ပြန်ချိန်ကြည့်မယ်โอเคမီးပြတ်ရင် battery ကနေလာမယ်မီးလာရင်တော့ဒီ adapter နေတိုက်ရိုက်သူ့ကို power supply ပေးနေမယ်ပေါ့နော်ဟုတ်ပါပြီအဲ့တော့ဒါဆိုရင်တော့ဒါကျွန်တော်တို့ wifi UPS တစ်လုံးပေါ့နော် 1A wifi UPS တစ်လုံးစင်တာပြီးဆုံးသွားပါပြီပေါ့နော်အဲ့တော့အားလုံးနားလည်သဘောပေါက်ကြမယ်လို့ထင်ပါတယ်အဲ့တော့ဆက်ပြီးတော့လည်းကျွန်တော်ရဲ့ဗီဒီယိုလေးတွေကိုအားပေးကြဖို့ကျွန်တော်ရဲ့ channel လေးတွေကိုအားပေးသွားကြဖို့တောင်းဆိုပါတယ်ခင်ဗျာရှေ့ဆက်ပြီးတော့ဒီထက်ကောင်းတဲ့ဗီဒီယိုတွေနဲ့ကျွန်တော်တို့နောက်ဗီဒီယိုတွေမှာပြန်ပြီးတော့တွေ့ပါမယ်ကြည့်ရှုပေးတဲ့လူအားလုံးကိုကျေးဇူးတင်ပါတယ်